အာခဏပါပဲအလဲအနေနဲ့ခေါ်တော့မှာပါဟိုဒီပြီးရင်တော့သူဟိုမှာကြောင်းတက်တဲ့ခါကျရင်တော့သူဟိုလည်းပြန်ပြန်ပြီးဟိုမှာပြန်ပြန်လာမှာအဲသူတို့ကဟိုလာ match April သူသွားမှထင်တယ်သူတို့ဟိုမှာတလားနှစ်လားနေမှာပြန်ပြန်လာတယ်တလားနှစ်လားလေးမှုလွမ်းမှာအဲကျွန်တော်တော့အလို့ရှိနေတဲ့အမြဲတော့မလိုက်နိုင်ဘူးခဏတည်းသူတို့လိုက်နိုင်မှာပါညာလိုင်းလေးအတူတူအိတ်နေအောင်ဆိုတော့ကျွန်တော်လည်းပဲအိတ်ပါတယ်ဟုတ်ကဲ့ခွဲခွာမယ်အချိန်လေးဆိုဘူးဒီလိုပဲပေါ့နောက်ခုမခွဲလဲနောက်ကြည့်ရင်ခွဲရမှာပဲဒါပေမဲ့သူတို့ဘွားလေးတွေပြည်စုံသွားဖို့ရည်ကြည်ပါတယ်အော်ဟောကျေးဇူးတင်ပါတယ်ဒါကလေးဆိုတော့ကျွန်တော်တို့ကဒါကိုမီးမှမဟုတ်ပါဘူးအမှန်ဆိုကလေးဆိုတာပြစ်ကင်းတယ်ပဲကလေးမျိုးဆိုချက်ဖို့ခေါင်းပါတယ်ဒါပေမဲ့ဟောကိုသားကိုသွေးသားဖြစ်တော့ပို့ပြီးတော့တန်းစင်ကြည့်ရတာပေါ့အခုလိုကျွန်တော်ရဲ့မျိုးချစ်ပေးကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲ့တော့ဒါညီမလေးနဲ့ပတ်သက်ပြီးလည်းချစ်ပေးတယ်ဆိုတော့တော်တော်လေးချစ်ပေးကြတယ်ပြန်လာတဲ့ခါလည်းအမှုပညာလေးတူးဆိုင်လို့လုပ်ချင်တာလုပ်ချင်တာလေးဖြစ်ဆိုတော့ဒီလိုလေးတော့အော်ကျေးဇူးတင်ပါတယ်အာအွယ်ရှိတော့သူစမ်းလေးရှိတော့ဒီလိုချစ်နေတဲ့အချိန်မျိုးလေးမှာဟိုအလုပ်တွေလုပ်ရတဲ့အတွက်တည်တည်ချာချာလေးလုံနိုင်အောင်တော့ကျွန်တော်လည်းအနာအနေကြည့်ကြပေးပါတယ်ထင်းချောင်းပေးပါတယ်ဒါအောင်မြင်မှုဆိုတော့အများနဲ့မရနိုင်ဘူးလေအွယ်နဲ့လည်းဆိုင်တာပေါ့ဒါလေးတွေကတော့နောက်တော့သူတွေသဘောပေါက်သွားမှာပါအချိန်ဖြုန်းပြလာပြပြအော်အိမ်မြန်တော့ကျွန်တော်ညပိုင်းဆိုတော့ဘယ်မှမသွားပြတော့ဘူးအိမ်မှာပဲနေရမြတ်ပါခီးရောမထွက်ဘူးခီးရောအခုဒီဒီဟောပေါ့ New Year Christmas တော့တကူသွားဖို့တော့စီစဉ်နေပါတယ်ဘယ်လည်းတော့မသိသေးပါဘူးအဲ့တော့တက်ပြတဲ့ညီမလေးရောကလေးရောကျေးဇူးတင်ပါတယ်ညီမလေးအော်သမီးရောမြီးရောပန်းရောအားပေးတဲ့အတွက်အထူးကျေးဇူးတင်ပါတယ်လို့ကျေးဇူးပါဟုတ်ကဲ့